ထားတည်ရဲ့ကန်တီးရနေပြီးတော့အများကြီးပဲတကယ်ချင်းမုံနေမဟုတ်နော်ဒါ energy ဒါစားလို့ရင်စားဖို့ဒါငါစားခိုင်းတောက်တော့ဒါကြောင့်အတိုင်းတစ်ခုပဲစားဖို့အဲ့ဒီမဟုတ်တော့ငါမှားထားတည်ရဲ့ကန်တီးရနေပြီးတော့အဲ့ပဲအောက်ဒါလေးအီးတက်တော့စားရောဘာငါစားရောပြွိုင်လားငါအထင်မသိနဲ့နော်ဘာတစ်ခုမှမပြီးသေးဘူးဟဲ့အဲ့ဒါငါ့ကိုမပြောဘူးငါလည်းဘာတစ်ခုမှမပြီးသေးဘူးငါတို့ဖွဲ့ပြီးတော့electronic နှလုံးနဲ့ပေါင်းလိုက်ရင်ကဲ assignment deadline တွေလည်းနီးနေပြီဘယ်နှခုလောက်ဒီကြံကြသေးလဲအဲ့ဆိုရင်တပည့်မေသူကတယောက်ချင်းပြောပေးပါဦးဘာတွေကြံအောင်မလဲတမီးဒီနေ့တိုင်းတော့တမီးဆရာကိုရှင်းပြတမီးအိမ်ကနေကြောင်းလာတယ်တမီးကြောင်းလာတော့တမီး3ခုပြအောင်လုပ်ပေးထားဒါပေမဲ့နေ့လည်လည်းရောက်တော့တမီး2ခုပဲပြအောင်လုပ်တော့မလို့အခုကနေတော့လည်းကြိုးဝါရဆိုတော့တစ်ခုပဲပြအောင်လုပ်တော့မလို့အဲ့တခုအောင်တပီးမနေပြအောင်လုပ်ရမှာဆရာဒီနေ့တော့ပြီးတော့ပေါ့ဆရာဆိုပါဦးကဲအဲ့ဒါ OSS ပြီးရင်ဘယ်နိုင်ငံတွေသွားကြမှာပြောပါဦးတယောက်တစ်ပေါက်နဲ့ကဲတပည့်မေသူကျော်ကစပြောပေးဘယ်နိုင်ငံစသွားမလဲတမီးကကနေဒါသွားဖို့စဉ်းစားထားတယ်ဘာလို့ဆိုတော့မြန်မာနိုင်ငံမှာနေအရင်ပူတာနဲ့အာရန်ရပေးရဲ့ assignment တွေကပူတာနဲ့တမီးကဘာဘီကျူတောင်ဖြစ်တော့တမီးဒီမှာပူလို့တမီးရခဲ့ဆိုအိမ်ဘက်တောင်ကောင်းအောင်မမှန်တာအားနဲ့ကနေရာသွားပြီးပဲစာအေးစေးလုပ်ဖို့ပဲစဉ်းစားထားတယ်他的介绍的你出来给了吗？အိမ်မက်မက်နေရအောင်